ပုံမြင်လေးရဲ့နာမည်မှာရန်လိုတော့ရန်လိုဖြစ်ပါတယ်။မြို့ထဲကခွေမြအနန်းရန်လိုဒီအသက်အကြီးဆုံးဖြစ်လေ၏။အသက်ကြီးုံမြမကပဲရုပ်ကလည်းလပ်ပါ၍အကောင်ထဲလည်းကြီးတော့ကြောင်းအလိုမှန်ပါလေသည်။ရန်လိုဒီမင်္ဂတော်ကြီး၏ခွေဖြစ်၍အလိုလိုက်ရေးပေးခြင်းကိုခံရသည်။နေစဉ်သူ့အတွက်မင်္ဂတော်ကြီးကအမဲရှိုးဝယ်၍ပြုတ်ကျွေးသည်။သူတကာ၏ခွေမြကဲ့သို့ထမင်းချမ်းနှင့်စကွဲပြုတ်ကိ
မြို့ထဲမှာခွေးများကလည်းရန်လိုကန်ကောင်းဒီကိုကြည့်ကသူ့လိုကန်ကောင်းချင်နေကြလေသည်ရန်လိုဒီခွေးများနဲ့တွေ့ရတော့အခါသူကန်အကောင်းဆုံးဖြစ်နေသည်ကိုသိရ၍ကြွားဝင်ပြလေသည်ခွေးများကိုသူကအဖက်မတန်တယ်လို့နေသည်ခွေးအမဖော်များဟုအထင်မရောက်ပဲခွေးများရှင်ဘုရင်ဟုသူ့ကိုယ်သူထင်မှားထားလေသည်ရန်လိုဒီခွေးများကိုတင်မကပဲ ကလေးများကိုလည်းမထေမဲ့မြင်ပြုတ်တတ်သေးသည်တနေ့တနိုင်ကျောင်းမပြန်လာနေသောပုစုလေးကိုရန်လိုကလှရွေရှာဖြေးရက်ရာပုစုလေးသည်ကြောက်လန့်ကလက်မစာအုပ်ကိုလွှတ်ချ၍ထွက်ပြေးသွားရလေသည်ထို့သောပုစုလေးကသူ့ကိုကြောက်လန့်၍ထွက်ပြေးသွားသောအခါရန်လိုသည်အလွန်တဘောကျနေလေသည်နောက်တစ်ခါ၌ကျောင်းသားလေးတယောက်ကိုလှရွေစပြန်လေ၏ ထိုကျောင်းသားလေးသည်လမ်းမပေါ်မှတပင်ပေါ်သို့တက်ပြေးရသည်ရန်လိုသည်တပင်ပေါ်သို့တက်ပြေးရမည်လားဟုစိတ်ဆိုးမှန်ဆိုဖြင့်အောက်ကထိုင်၍စောင့်နေလေသည်ကျောင်းသားလေးသည်နောက်တစ်ခါကျောင်းသို့ထိုလမ်းမမလာဝန်းတော့ချေရန်လိုသည်ခွေးနှင့်ကလေးများကိုဒါမကကျောင်းများကိုလည်းအညာမပေးချေမြို့ထဲရှိကျောင်းများသည်ရန်လိုကိုအလွန်ကြောက်ရသည် ရန်လိုဒီတနေ့လုံးမြို့ထဲ၌ရှောက်လည်နေကြရင်ကြောင်များကိုတွေ့ရသောအခါမလွတ်တန်းလာ၍ကြိုက်သက်သည်ထိုကြောင့်ကြောင်များသည်သူတို့ဘာသာမနေဝန်ကြရှာပေကြောင်များသည်သူတို့ခြံထဲမှဘယ်ကိုမှမထွက်ဝန်ရှာကြပဲညအခါမှသာလျှင်ထွက်ဝန်ကြလေသည်ညအခါ၌ရန်လိုအားသူတခင်မင်းကတော်ကြီးကခြံထဲ၌တကားပိတ်၍လောင်ထားသောကြောင့်ကြောင်များသည် ရန်လိုဤရန်မှကင်ရှင်စွာသွားလာလဲပဲဝန်ကြရှာလေသည်မြို့ထဲမှခွေးတို့ဒီ၎င်းကြောင်တို့ဒီ၎င်းကလေးတို့ဒီ၎င်းရန်လိုကိုအကြောက်ကြီးကြောက်၍အမုန်းကြီးမုန်းကြလေသည်ရန်လိုသာတေရွားမီဆိုလေဝမ်တာကောင်းတာကြမီဖြစ်လေ၏တို့ရာတွင်ရန်လိုဤဘေးရန်မှဘဲကဲ့သို့လွတ်အောင်ပြုရမည်ကိုသူတို့မကြံတတ်နိုင်ဖြစ်နေကြလေသည် တနေ့တနိုင်မြို့သို့ပွဲတပွဲရောက်လာလေ၏ထိုပွဲသည်စက္ကပ်ပွဲဖြစ်လေ၏ဈေးနေရ၌ကျော်ညာစာရွက်ကြီးများကဲ့၍ထားသည်ကိုလူများကဖက်ကစက္ကပ်ပွဲကြီးကြရန်ပြောနေသည်ကိုခွေးများကြောင့်များသိကြရလေ၏အလွန်လိမ်မာသောစင်ကြီးအေယာမြင်းခြေထော့ကြိုးလေးကြဖို့မြောက်လေမယားတာသမီးတစုငှက်လိမ်မာကလေးများစသည်တို့ပါရှိကြောင်းကို ကျော်ညာစာရွက်ကြီးတွင်ရေးထားသည်တို့ကိုလူများသိဝင်စားနေကြလေ၏စက္ကပ်ပွဲသည်မြို့ကလေး၌အတော်ပင်လူစီကားစွာကပြရလေ၏အားလုံးထဲတွင်စင်ကြီးအေယာသည်လူကြိုက်အများဆုံးဖြစ်လေသည်အကောင်ထဲကလည်းအကြီးဆုံးလိမ္မာလိုက်ဒီမှာလဲပြောစရာမရှိအကမှာလဲအလွန်ကျင်လေသဖြင့်လူများသည်စင်ကြီးအေယာကိုသာဝိုင်း၍ချီးမွမ်းနေကြလေ၏ စင်ကြီးအရာဤတည်ရင်ကိုခွေးတို့ကြားသိကြရလေ၏ခွေးတို့သည်အရက်ထဲ၌အကောင်ထဲအကြီးဆုံးဖြစ်သောရန်လိုကသူတို့အလုံးအားအနိုင်ကျင့်နေသည်ကိုမခံနိုင်ဖြစ်နေကြရမှအကောင်ထဲအကြီးဆုံးဖြစ်သောစင်ကြီးအရာဤတည်ရင်ကိုကြားရသောအခါအကြံပေါ်လာကြလေ၏ပေါ်လာသည့်အလျောက်ခွေးတို့သည်မကြမီရေးပေါ်အစည်းအဝေးတစ်ခုစီစဉ်ကြလေ၏ အစည်းအဝေး၌ရန်လိုဤအနိုင်ကိုခံနေကြရသောခွေးအလုံးတက်ရောက်ကြလေသည်အစည်းအဝေးစသောအခါအရက်ထဲမှကြောင်အလုံးသည်စုဝိုင်းလာကြပြီလျှင်နားထောင်ကြ၏တခါကရန်လိုဤအကိုက်ကိုခံရသောစိတ်တို့က
ကဲမိတ်ဆွေတို့ရန်လိုကြီးကိုနိုင်ဖို့အကြံတစ်ခုတော့ပေါ်လာပြီ။ကျုပ်တို့အားလုံးစီစဉ်ကြရလိမ့်မယ်။ဘာလို့လဲဆိုတော့အခုရောက်လာတဲ့စကတ်ပွဲထဲကစင်ကြီးအေယာဟာအားလုံးထဲမှာအကြီးဆုံးဖြစ်နေတယ်။အကြီးဆုံးဆိုပေမဲ့အင်မတန်စိတ်ကောင်းရှိတယ်။အင်အားလည်းကောင်းတယ်။အင်အားကောင်းတဲ့လောက်ဘ누구မှအနိုင်မကျင့်ဘူး။ဒါကြောင့်သူ့ကိုအားလုံးကဝိုင်းမီချစ်ခင်ရတယ်။ကျုပ်တို့ရဲ့အကြီးဆုံးခွေးကြီးရန်လိုကတော့အားလုံးထဲမှာအကြီးဆုံးဖြစ်ပြီးနင်းနေတာပဲ။ဒါကိုကျုပ်တို့ငုံမခံနိုင်ဘူး။အခုတူးထက်ကြီးတဲ့သူပေါ်လာတဲ့အခိုက်မှာသူ့ကိုတွန်းလှန်ပစ်ကြရမယ်။မကောင်းဘူးလားပြောလေ၏။ထိုအခါတခါကရန်လိုဤအလူရက်ကိုခံခဲ့ရတော့လေးလုံးကဟုတ်တယ်ဟုတ်တယ်ကောင်းတယ်တွန်းလှန်ရမယ့်အကြောင်းကိုလည်းပြောအောင်မပေါ့မေးလေ၏။စိတ်သူကလည်းဆက်လက်၍ပြောပါမယ်ဒီလိုပါအခုစက္ကထဲမှာရှိတဲ့မြောက်မိသားစုဟာလည်းအင်မတန်လိမ္မာတယ်မြောက်မကြီးကတော့ပါးရည်နဲ့ရည်ရှိတယ်ဒါကြောင့်မြောက်မကြီးကိုအမဲရိုးတရိုးပေးပြီးဟိုဆက်ဝင်းကြီးထဲမှာအဆောင်ခိုင်းလိုက်မယ်ခမားတို့ကရန်လိုကြီးကိုဒီအနားရောက်အောင်ချော့ပြီးခေါ်လာခဲ့ကြရန်လိုရောက်လာပြီးမြောက်မကြီးစီကအမဲရိုးကိုလှူတာနဲ့တပြိုင်နက်တင်ကြီးအေယာကိုထွက်ပြီးနင်းခိုင်းမယ်လေမကောင်းဘူးလားပြောလေ၏ထိုအခါအာလုံးသောခွေးတို့ကကောင်းတယ်ကောင်းတယ်သူများကိုနိုင်တဲ့သူဟာသူ့ထက်ကြီးတဲ့သူကိုတွေ့ရရင်ကြောက်မှသေချာတယ်လှုပ်ပါလှုပ်ပါကျုပ်တို့ကလည်းကူညီပါမယ်ပြောကြလေ၏နောက်တနေ့မနက်၌ခွေးတို့သည်အစီအစဉ်အတိုင်းဆက်ဝင်းကြီးထဲ၌မြောက်မကြီးနှင့်တင်ကြီးအေယာကိုခေါ်၍နေစေလေ၏မကြာမီခွေးတို့ချော့၍ခေါ်လာသောရန်လိုသည်အဟုတ်မက်ကဆက်ဝင်းကြီးထဲသို့ဝင်လာလေ၏ရန်လိုဝင်လာသည်နှင့်တပြိုင်နက်ခွေးအချို့ကဆက်ဝင်တကားကိုအသာပိတ်လိုက်ကြလေ၏ရန်လိုလည်းမြောက်မကြီးကြိုက်ထားသောအမဲရိုးကိုလှူရန်ပြေးလာရာပုန်းနေသောစင်ကြီးအေယာကဖြုံးကနဲထွက်၍လိုက်လေ၏ရန်လိုလည်းသူ့တက်တွင်သူ့ထက်ကြီးသောတတဝါကိုမမြင်ဘူးတဖြင့်လှန့်ကားထွက်ပြေးလေ၏အေယာကလည်းနောက်မှအပြင်လိုက်လေ၏ရန်လိုသည်ကြောက်ကြောက်နှင့်ပြေးလေရာအေယာကမီလူမိခင်ဖြစ်နေရမှာဟဲ့နှွေဘဲကိုထွက်ပြေးရတာလဲနင့်အเจ้าကိုငါတီးလို့တမင်လိုက်လာတာနင်ဟာမြို့ထဲမှာအကြီးဆုံးဖြစ်နေပြီးတူတကာကိုလိုက်နိုင်နေတယ်ဆိုတာငါကြားရတယ်ကိုကသူများထက်တာနေတယ်ဆိုရင်သူများကိုပို့ပြီးတက်ညာရတယ်ဆိုတာနင်မသိဘူးလားနင်ဟာရုပ်ရည်ကောင်းတလောက်မတရားဘူးနင့်ကိုအားလုံးကကြောက်ကြရတယ်ယွံကြရတယ်ဒီနေ့ကစပြီးဘ누구ကမှမနိုင်တော့ပါဘူးဆိုတဲ့ဂရုပေးရင်နှင့်ကိုချမ်းသာပေးမယ်မပေးရင်နှင့်ကိုအတေနှီးပြီးတက်ပြစ်လိုက်မယ်ကျိန်မောင်းလေ၏ရန်လိုလဲသူ့ထက်ကြီးတော်သူမရှိဟုအစကထင်နေခဲ့၍အေယာကိုမြင်ရသောအခါကြောက်လာကအသက်ဘေးကလည်းနှီးနေသည်ဖြစ်၍အမလေးကြောက်ပါပြီဗျာနောက်ကိုမနိုင်တော့ပါဘူးကျွန်တော်အသက်ကိုချမ်းသာပေးပါကျွန်တော်အစကမတီးလို့မိုက်ခဲ့တာပါပြောလေ၏စင်ကြီးအေယာလဲရန်လိုဣဂရီကိုရတော့မှအตาနောက်တော့ဆုတ်သွားလေ၏ထို့တို့ရန်လိုကစင်ကြီးအေယာအားအကြောက်ပေးလိုက်ဒီကိုမြင်ရသောကြောင်အားလုံးတို့သည်တဟဟဟီမောကြလေ၏ဟဟဟဟဟဟရန်လိုသည်ကြောက်လဲကြောက်ရှက်လဲရှက်ဖြစ်ကသူ့အိမ်တို့အမီးကုတ်လျက်ပြန်ပြေးလေသည်